ပြီးခဲ့တဲ့အပတ်ထဲမှာမြန်မာနိုင်ငံတောင်ပိုင်းမှာကရင်အမျိုးသားလွတ်မြောက်ရေးတမတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုင်းမြန်မာနယ်စပ်မှာစခန်းတိန်မြို့တိန်တိုက်ပွဲတွေဆင်နွှဲနေသလိုနိုင်ငံမြောက်ပိုင်းမှာလည်းကချင်လွတ်လပ်ရေးတမတော် KNY နဲ့ပူးပေါင်းတပ်ဖွဲ့တွေကလည်းဗမော်နဲ့တရုတ်နယ်စပ်မြို့လွယ်ကျေးကြားမှာစခန်းတိန်မြို့တိန်တိုက်ပွဲတွေဆင်နွှဲခဲ့ကြပါတယ် KNU ပူးပေါင်းတပ်ဖွဲ့တွေဟာကော့ဂရိတ်နဲ့မြဝတီမြို့နယ်အတွင်းမှာရှိတဲ့ဗျူဟာစခန်းကုန်းနဲ့မြဝတီမြို့ကိုတင်ပိုက်နိုင်ခဲ့ပါတယ်။ကော့ဂရိတ်မြဝတီသင်္ကန်းကြီးနောင်စားတဲ့နေရာတွေမှာစစ်ကောင်စီတပ်တွေနဲ့ကရင်ပူးပေါင်းတပ်တွေကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးတဲ့နောက်သင်္ကန်းကြီးနောင်ဗျူဟာကုန်းနဲ့မြဝတီမြို့ဆောင်တပ်ခလာယာနစ်ခွန်ငါကိုတိုက်ခိုက်တင်ပိုက်နိုင်ခဲ့တယ်လို့ပူးပေါင်းတပ်ဖွဲ့တွေဘက်ကတင်းထုတ်ပြန်ပါတယ်။ဒါကြောင့်မြဝတီမြို့မှာစစ်ကောင်စီတပ်ဖွဲ့တွေခြေကုပ်စခန်းမရှိတော့ဘဲကရင်ပူးပေါင်းတပ်ဖွဲ့တွေကထိန်းသိမ်းထားတဲ့အခြေအနေရှိပါတယ်။စစ်ကောင်စီကတန်ချက်ကာကားတွေအတွဲလိုက်ဒုံးရင်တွေပါတဲ့စစ်ကူစစ်ကြောင်းတွေကိုကော့ဂရိတ်ဘက်ကနေမြဝတီဘက်ကိုလာဖို့စူးစမ်းနေတယ်ဆိုတဲ့သတင်းတွေကလည်းထွက်ပေါ်နေပါတယ်။ကချင်ပြည်နယ်ဘက်မှာတော့ဗမော်နဲ့တရုတ်နယ်စပ်မြို့ဖြစ်တဲ့လွယ်ကျဲမြို့ကြားမှာရှိတဲ့စစ်ကောင်စီတပ်စခန်းအလုံးကို KNY နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ထားလိုက်ပြီးနယ်စပ်မြို့လွယ်ကျဲကိုတော့တရုတ်နိုင်ငံကဖိအားပေးနေတဲ့ကြားကပဲတနက်မပေါက်စေပဲသိမ်းပိုက်နိုင်ခဲ့ပါတယ်။ဒါကြောင့်ကချင်ပညာရေးမြို့တော်မိုင်ချန်ရန်ကိုချိမ့်ချောက်နေတဲ့တပ်စခန်းဂုံးတွေကိုလည်းဖယ်ရှားလိုက်နိုင်ပြီဖြစ်ပါတယ်။